မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်စက်တင်ဘာလ18ရက်ဗုဒ္ဓဟူးနေ့မနက်ပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ဆိုင်းခန့်ပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့စစ်ကောင်စီတင်းမိုးတွေရွှေကူအထွက်မှာတိုက်ခိုက်ခံရပြီးခီးမဆက်နိုင်တဲ့သတင်းတွေအတူရေဘေးတင်ဒေတာတွေမှာတိတ်ဆုံးထားတဲ့သရိတ်ဆန်အနက်ဆိုးဝါးနေပြီးအကူအညီများစွာလိုအပ်နေတဲ့အကြောင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရပါပါသတင်းတွေပြီးမှာတော့အပတ်စဉ်ကဏ္ဍအဖြစ်မတ်ရွှေမိုးရဲ့လင်းညိုတန်းအစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်ခင်ဗျာကချင်ပြည်နယ်ဗမော်မြို့ဘက်ကို ARD မြေကြောင်းအတိုင်းဆက်လက်ဆန်တက်လာတဲ့စစ်ကောင်စီတင်းမောတွေရွှေကူမြို့အထွက်မှာထပ်မံတိုက်ခိုက်ခံရတယ်လို့ KIA သတင်းမြစ်တွေကဆိုပါတယ်ရွှေကူမြို့စိတ်ကမ်းမှာ၄ရက်ခန့်ရန်နာထားတဲ့စစ်ကောင်စီရဲ့တင်းမော၅စီးဟာစက်တင်ဘာလ18ရက်နေ့မနက်၈နာရီကဗမော်မြို့ဘက်ကိုဆန်တက်လာတာဖြစ်ပါတယ် ARD မြေကြောင်းအတိုင်းဗမော်မြို့ကိုဆန်တက်လာတဲ့စစ်ကောင်စီရဲ့ရိတ်ခါတင်တင်းမောတွေကို KIA ဦးဆောင်တဲ့တော်လိုင်းအင်အားစုတွေကစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့သတင်းမြစ်ကပြောပါရတယ်။တိုက်ခိုက်မှုအတွင်းရှေ့ဆုံးနဲ့နောက်ဆုံးကလုံခြုံရေးယူပေးတဲ့စစ်တင်းမောနှစင်းလက်နက်ကြီးထိမှန်ခဲ့ပြီးတဲ့နောက်ရွှေကူမျိုးဘက်ကိုပြန်လည်စုံစမ်းသွားတယ်လို့သိရပါရတယ်။စစ်တင်းမောအုပ်မှာလုံခြုံရေးပေးနေတဲ့တိုက်တင်းမောနှစ်စီးတွဲတင်မော၃စီးနဲ့လက်နက်ခဲယံနဲ့ထောက်ပို့ပစ္စည်းအပြည့်စုံတင်ကားအင်အား200နီးပါးနဲ့ရွှေကူစိတ်ကန်းကိုစက်တင်ဘာလ3ရက်နေ့မှာရောက်ရှိလာတာပါပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့ကလည်းအခုလိုစံတက်ဖို့ကြိုးစားခဲ့ပေမဲ့လည်း KIA နဲ့မဟာမိတ်ပူးပေါင်းအဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်ခီးဆက်မရပဲရွှေကူစိတ်ကန်းမှာပြန်လည်စိုက်ကပ်ထားတာဖြစ်ပါတယ်တိုက်ခိုက်မှုအခြေအနေနဲ့ပတ်သက်လို့ KIO ဗဟိုသတင်းပြန်ကြားရေးဌာနတာဝန်ခံဘူမူကြီးနော်ဦးထံမျက်စိမှကဆက်သွယ်မေးမြန်းနေစေဖြစ်ပါတယ်။အဲဒီစစ်ကောင်စီတင်းမောအုပ်စုဟာမန္တလေးမြို့ဂေါ်ဝန်စိတ်ကန်းကနေဩဂတ်စ်လ21ရက်နေ့ကစတင်ထွက်ခွာလာခဲ့တာဖြစ်ပါတယ်။အဲဒီနောက်စင်ကူ၊တပိတ်ချင်း၊ထီးချိုင်ကတာမြို့တွေကိုဖျက်လို့လက်ရှိမှာရွှေကူမြို့ ARD စိတ်ကန်းမှာစိုက်ကပ်ထားတာဖြစ်ပါတယ်ခင်ဗျာ။မွန်ပြည်နယ်တန်ဖြူစရဲမြို့နယ်ကြိုက်ခမီမြို့မှာဝမ်ယောဂါကြောင့်လေလုတ်သား၄ဦးသေဆုံးပြီးဒီကနေ့စက်တင်ဘာလ18ရက်နေ့ထိလူနာ၉ဦးဆေးရုံမှာဆေးကုသမှုခံယူနေဆဲဖြစ်တယ်လို့ကြိုက်ခမီမြို့မှာရှိတဲ့ကြက်ချင်းဤအသင်းစီကနေသိရပါဗျ။ဝမ်ပြောက်ဝမ်ရှော့ဖြစ်တဲ့ဆိုပြီးကန်းကိုပြန်ကတ်တာကန်းကိုပြန်ကတ်တဲ့အချိန်မှာကန်းကိုမရောက်ဘူးပြန်လှည့်တဲ့လမ်းမှာဆုံးတော့ဆေးရုံကအတီးပြူတာကတော့12ရက်နေ့အထိလေးယောက်ပါလို့ကြက်ချင်းဤအသင်းတာဝန်ရှိသူတို့ကမျက်စိမှောက်ကိုပြောပါဗျ။အဲ့ဒီတေဆုံးသူစီးရင်ဟာကျမ်းမာရေးဌာနကအတည်ပြုထားတဲ့လူဦးရေစီးရင်ဖြစ်ပြီးဒေသခံတွေကဝမ်ပြဝမ်လျှော်ယောဂါကြောင့်တေဆုံးခဲ့တယ်။လှေလုတ်သားစုစုပေါင်း9ဦးရှိပြီဖြစ်တယ်လို့ပြောပါရယ်။9ယောက်လောက်ရှိပြီဆုံးသွားတာအပြတ်မှဆုံးလာကြတာလှေကတစည်းတည်းမဟုတ်ဘူးပထမဆုံးရက်ကလှေသား2ယောက်ဆုံးလာတယ်။အခုဝင်တဲ့လှေတွေကိုဆေးရုံမှာထပ်ထားကြတယ်ဝမ်ယောဂါမဖြစ်သေးလဲဆိုပြီးကြက်ကမီဒေသခံကပြောပါရယ်။ပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့ကဝမ်ပြောက်ဝမ်လျှော်ဖြစ်ခဲ့တဲ့လှေကလှေလုတ်သားတွေအပါအဝင်83ကိုကြိုက်ခမီမျိုးကြောက်တားစိတ်မှကျန်းမာရေးစစ်ဆေးမှုတွေလုပ်ဆောင်ခဲ့ပြီးစနက်ဦးကိုကြိုက်ခမီစေယုံကိုပို့ဆောင်ပြီးစောင့်ကြည့်ကုသမှုခံယူခဲ့ရတယ်လို့သိရပါတယ်။စက်တင်ဘာလ16ရက်ကလည်းငါးဖန်းဆက်လီတစည်းမှဝမ်ပြောက်ဝမ်လျှော်လူနာတူထပ်မံတွေ့ရှိတာကြောင့်ဆက်လီပေါ်ပါတဲ့ရေလုတ်သား23ကိုကြောက်တားစိတ်မှကျန်းမာရေးစစ်ဆေးမှုလုပ်ဆောင်ခဲ့ပြီးတအူးကိုဆေးရုံကိုပို့ဆောင်ခဲ့တယ်လို့ချက်ချင်းနေအသိန်းစီကနေသိရပါဗျ။ရ
ယောဂတတတော်သူတွေဟာစေယုံစင်ခွင့်ပြုခဲ့ရလက်ရှိမှာစိတ်ခမီစေယုံမှာဝမ်ပြဝမ်လျှော်လူနာကိုဦးဆက်လက်ကူတာမှုကိုခံယူနေစေဖြစ်တယ်လို့သိရပါတယ်စိတ်ခမီမျိုးတွင်ဝမ်ယောဂကူးစက်မှုမရှိသေးဘူးဆိုပေမဲ့ကြိုတင်ကောက်ွယ်ဖို့စတမလ၁၁ရက်နေ့ကစပြီးဒီကနေ့ထိစိတ်ခမီရေးလေဖျားဝင်အပါဝင်မျိုးရင်းမှာရှိတဲ့လက်ဖက်ရည်ဆိုင်စားသောက်ဆိုင်တွေကိုပိတ်ထားဖို့ဌာနဆိုင်ရာတွ
song go galaruma, pipwali shibare. Begare, jongane, julaina ruma, jango shibai kea, mune a chumale, pienta one biat one show, gala one yoga, pipwa kevadi. Yamanangama, yagi mo nine tang, ye team may be who reads on kayabi. Lemon said the ye pieta murine a two, gong saint dina bawe, sata gong to choose no name yet any vare. Nangendawo, nia and nambiama. ဘုတ်တဲ့ထန်စွာရွာသုံးပြီးရေကြီးရေရှမ်းခဲ့တာကြောင့်တင်းနံဆိုင်ခင်းတွေရေနေမြုပ်တာလမ်းတွေရေကြောပြီးကုန်စည်စီစစ်မှုရတန်နာတွေကြောင့်ကုန်စင်းအဝင်နေပါပြီးစေနှုံမြင့်တက်လာတာဖြစ်တယ်လို့ကုန်စင်းတွေကပြောပါရယ်။ယာကီမုံနိုင်အပီရေတပြေးပြေးကြာစင်းသွားပေမဲ့လမ်းတထားနဲ့ဆိုင်ခင်းတွေပျက်စီးသွားတာကြောင့်ကုန်စင်းတင်းနံတွေပြတ်တောက်စပြူနေပြီးစေးနဲ့အစမတန်မြင့်တက်နေတယ်လို့စိုက်ပျိုးရေ
တက်လာနိုင်တယ်လို့ဆိုပါရယ်။ရန်ကုန်မြို့ကကုန်စည်တီးနဲ့လက်လီဈေးကွက်ထဲမှာကော်ဖီတစ်ထုပ်ကိုငွေချက်9000ကနေ10000ကျပ်အထိဈေးပေါင်းနေပြီးခရမ်းချင်းတီးတစ်ပိတ်သားကို6000ကျပ်၊အာလူးတစ်ပိတ်သားကို8000ကျပ်၊ကစွန်းရွက်တစ်စီးကို1000ကျပ်အထိဈေးပေါင်းနေတာဖြစ်ပါရယ်။ရှမ်းပြည်နယ်ကထွက်ရှိတဲ့တချို့ကုန်စည်တီးနှံတွေလည်းရေဘေးကြောင့်လမ်းခီးခတ်ခဲပြီးရန်ကုန်ဈေးကွက်ထဲကိုအဝင်မရှိသလောက်ဖြစ်နေတယ်လို့စားတောက်ကုန်ရောင်းချသူတွေကပြောပါရယ်။ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့မှာလည်းစံချိန်တင်ရေကြီးရေရှမ်းမှုနဲ့ရင်ဆိုင်ခဲ့ရပြီးနောက်ရေပြန်လည်ကျဆင်းချိန်မှာကုန်စည်တွေအပါအဝင်အခြေခံစားတောက်ကုန်စည်နှုန်းတွေဟာထပ်ဝက်ခတ်မြင့်တက်လာတယ်လို့ဒေတာခန်တွေကပြောပါရယ်။ကုန်စည်နှုန်းတွေဟာပြီးခဲ့တဲ့လကတည်းကဒေါ်လာငွေလဲနှုန်းမြင့်တက်မှုနဲ့အတူလိုက်ပါမြင့်တက်လာခဲ့ပြီးအခုချိန်မှာလည်းရေကြီးရေရှမ်းမှုတွေကြောင့်ဆက်လက်မြင့်တက်လာနေတာဖြစ်ပါရယ်။စစ်ကောင်စီသတင်းထုတ်ပြန်ချက်မှာတော့မြို့နယ်ပေါင်း84မြို့နယ်မှာရေကြီးရေရှမ်းခဲ့တယ်လို့ဖော်ပြထားပါဗျ။လက်ရှိမှာတော့မြန်မာပြည်အထက်ပိုင်းကဆင်းလာတဲ့ရေတွေကြောင့်မြို့နယ်တချို့မှာစိုက်ပျိုးမြေတွေနောက်တစ်ကြိမ်ရေလွှမ်းစပြုနေပြီဖြစ်ပါတယ်။ချင်းထွန်လေးတပ်ဖွဲ့တွေမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့ချင်းပြည်နယ်ထန်တလန်မြို့မှာစစ်ကောင်စီလက်အောက်ခံရဲ3ဟာလက်နက်နဲ့အတူတည်ဆံအများအပြားယူဆောင်ပြီးချင်းတပ်ဖွဲ့စီမှာခိုးလုံလာတယ်လို့သိရရှိပါတယ်။ထန်တလန်မြို့ပေါ်မှာရှိတဲ့ Line Villa တဲခိုခန်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကရဲ3ဟာစက်တင်ဘာလ16ရက်နေ့မှာလက်နက်ချခိုးလုံလာတာဖြစ်ပါတယ်။အဲ့ဒီရဲ3ဟာတနက်လေလံတည်ဆံအများအပြားနဲ့အတူစစ်သုံးဆောင်တွေကိုယူဆောင်လာခဲ့တယ်လို့သိရပါတယ်။ဟုတ်ပါတယ်ရဲသုံးယောက်လက်နက်နဲ့ဝင်ရောက်လာခဲ့တာမှန်ပါတယ်လို့ချင်းမျိုးသားတက်မတော်ပြောရေးဆိုခွင့်ရှိသူစတိုင်းထက်နီကမျက်စိမှောက်ကိုပြောပါတယ်အခုဝင်ရောက်လာတဲ့ရဲတပ်သားတွေနေထိုင်ခဲ့တဲ့ Live Villa မှာစစ်ကောင်စီတပ်သား12ဦးဟာဆက်လက်တက်ဆွဲလျက်ရှိပြီးအခြားနေရာတွေမှာလည်းအဖွဲ့ခွဲတွေနဲ့တက်ဆွဲလျက်ရှိတယ်လို့သူကဆိုပါတယ်ထန်တလန်မြို့မှာရှိတဲ့စစ်ကောင်စီတပ်သားများအခြေစိုက်တက်ဆွဲလျက်ရှိတဲ့နေရာတွေကိုချင်းပြည်အစိုးရတပ်ဖွဲ့ဝင်တွေကဝိုင်းဝန်းပိတ်ဆို့ထားပြီးလက်ဖြောင့်တပ်သားတွေရဲ့ပြစ်ခတ်မှုကြောင့်တဖြည်းဖြည်းဖြိုခွင်းနေကြောင်းစလိုက်ထန်တွေကဆက်ပြီးပြောပါရယ်ဇူလိုင်လ22ရက်နေ့ကစပြီးထန်တလန်နဲ့ဟာခါမြို့ကြားမှာရှိတဲ့စစ်ကောင်စီတပ်စခန်း3ခုကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်အချက်ချာကြတဲ့စစ်ကောင်စီတပ်ရဲ့အော်တိုတောင်ကုန်းကိုဇူလိုင်လ28ရက်နေ့မှာချင်းတပ်ဖွဲ့ကသိမ်းပိုက်ခဲ့ပါရယ်တပန်ဩဂုတ်လ9ရက်နေ့မှာထန်တလန်မြို့အထိုင်တပ်ခလိုက်ရ269စခန်းကိုချင်းပြည်အစိုးရတပ်ဖွဲ့ဝင်တွေကတိုက်ခိုက်သိမ်းယူခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့ရင်ကိုစုခွာပြီးအဆောက်အဦတွေမှာခြေကုပ်ယူပြီးခုခံနေပါရယ်မြို့တော်ဟာခါနဲ့ -20 ကျော်ဝေးတဲ့ထန်တလန်မြို့ရဲ့မြို့ရင်မှာရှိတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးလူကယ်ပြန်ရုံး Live Villa CB Bank ရဲစခန်းအုပ်ချုပ်ရေးမှုရုံးနဲ့ခိုအောင်ကောင်းတဲ့နေရာတွေမှာစစ်ကောင်စီကခန့်စစ်ပြင်ပြီးခုခံနေကြတာဖြစ်ပါတယ်အဲဒီစခန်းသေးတိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်သားတွေဒဏ်ရာသိမ်းဆုပ်မှုတွေရှိခဲ့ပြီးလက်နက်ခဲယံတွေဆုံးရှုံးမှုတွေအပြင်လက်နက်ချအလင်းဝင်မှုတွေလည်းရှိခဲ့တယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်အလားတူချင်းပြည်အစိုးရတပ်ဖွဲ့ဝင်တွေထိခိုက်အကြဆုံးတွေရှိခဲ့ပေမဲ့အရေးအတွက်နဲ့အသေးစိတ်အခြေအနေတွေကိုတော့ထုတ်ပြန်ထားတာမျိုးမရှိပါဘူး
ထန်တလမ်မြို့မကြိုက်အတွက်စစ်ကောင်စီတပ်အင်အားတရ၅၀ကျော်နဲ့ဖြန့်ခွဲနေရယူခုခံလျက်ရှိပြီးဟာခါမြို့ကလည်းလက်နက်ကြီးပစ်ကူပေးနေပြီးလေးကျောင်းကဘုံကျဲကျင်းနဲ့ရိတ်ခါရီချပေးလျက်ရှိတယ်လို့သိရပါတယ်။ချင်းပြည်နယ်မတူဘီမြို့နယ်ကမတူဘီလိုင်းလင်းပြီးရေစွာထန်တလမ်မြို့နယ်ကနာရီဟာခါမြို့နယ်ကစုခွာဖလမ်မြို့နယ်ကဝေဘူးလာရီတော်ခါ မင်တမ်မြို့နယ်ကမကွီးအိမ်နုကဲဘလတ်မြို့နယ်ကဂျင်တွေတွန်းဆန်မြို့နယ်တွန်းဆန်နယ်ကြီးခါမြို့စရိတ်မြို့တွေကိုချင်းတော်လိုင်းပူပေါင်းတက်တွေကတင်ပိုက်ထားပြီးပဲဖြစ်ပါတယ်။စစ်ကောင်စီဗဟိုဘဏ်ကဈေးကွက်ထဲကိုနိုင်ငံသားငွေတွေခက်စိတ်စိတ်ထုတ်ရောင်းလာမှုနဲ့အတူအမေရိကန်ဒေါ်လာဈေးနှုန်းဟာလည်း15ဒေါ်ဝန်းကျင်အထိပြန်လည်ကျဆင်းလာပေမယ့်ကမ္ဘာဈေးကွက်မှာရွှေဈေးတက်န
Yang Kong Shui Ting Wang Zi Yi Ga, Academy Milan Shui Tja Ta Go, Ngasan Nating Zon Net Si Puen Hawaare, Bigger August La Kong Mai Ga, Yang Kong Shui Ting Yat Tam Ma Si No Ha, Tja Ting Ngasan Net Natang Wen Zi Ma Ve Shi Ke Ra Pya Pi, Napa Dwe Nating Ni Ba Tam Ma Do Miet Tam Ma Lai Da Wa, La Shi Kaba Shui Si Ga, San Cheng Ting Mien Bai Ma Ve Shi Ne Vi, Bigger Satya Ma La Nga Ya Ni Ga, Daong Sa Go, Natang Liya Shi Sa Chap Dola Pao Zi Shi Ke Ya Ga Ni, Satya Ma La Sa Chao Ya Ni Ma Ro, $2,566.36/USD. American dollar nothing jonah do. The yo yuan did the ma nga dan jo. Time back the tan nibago yang tapi gebare. Satimala satau yanimale. Nguile no don't know nga ya to set the jene. American dollar nga dan go. FX trading platform gani. Sikongsi puhu banga to yang bigebare. Biget August la go manga. Dollarsi, check on a town jo di amyenzo yashi kebiro. Puhu banga dollar tan yati yang tap kebi na maro. $5 Yagi typhoon Monaijang, Vienna Nagama, dollar to the mat, 12 billion per mana, she did, she buy a ticket on Shomuri, Pippon, Sigarello, Vienna Nagabai Mediaga, Septimala, Satoyani Map, Yogibare. Hello? Begin it in bed, the bed drink, Yagi Monaijang, Yama, Vienna, La One, Tainanga no ma, Libian Rui, Moji Murine, Do, Yiji, Yisha Murine, Pipio Murigo, Pisi Kega, Lulia Jo at the Sonshon Kejayarello, Diawin Gangan and Rui, Yadiabare, Yagi Monaiha, Vienna Nagan. ยากิไต้ฝุ่นมองนายจังที่ไก่ส่งช่องมุดดับบัวคำมันจีฟีเอ็นแอนด์ดาวลีเซทริลเลียนดอลลาร์ที่จะมาเช่าไปเลี้ยงประมาณ10,000 กิโลอสุยาเอกนาวอเกพิเชตเตียโกกูกาบีนายกบายมีเดียกาพบยาบาร์เร่มองนายจังฟีเอ็นแอนด์มาลุนยากูเซนนายกตีส่งเขปีต้องจะเชี่ยวเปลี่ยวส่งเนกาลุนย์เอบังนัดเต็งต้องจบจะซีที่ไก่เขปีเก้าเป็ดที่นั่นฮัตตาบาวนัดเต็งเชตต้องรับจะซีตัวเคเรลูอันอภัยเนกาเปลี่ยวบาร์เร่เช่น နောက်ဆုံးရနိုင်ငံတကာသတင်းကိုပြောပြပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်။ရှာကီမုန်တိုင်းတန်ကြောင့်လူပေါင်း200ကျော်ထပ်မင်းတေဆုံးခဲ့တဲ့မြန်မာနိုင်ငံအတွက်အခုညပေးမဲ့အစီအစဉ်တွေကိုကုလအပါအဝင်အမေရိကန်အိန္ဒိယနဲ့ကိုရီးယားနိုင်ငံတို့ကကြေညာလာပါတယ်။မုန်တိုင်းကြောင့်မြန်မာနိုင်ငံနေရာတော်တော်များများမှာရေကြီးရေရှမ်းနေပြီးပျက်စီးမှုတွေရှိနေကြောင်းနဲ့ဒါကြောင
ကုလသမဂ္ဂအတွင်းရေးမှူးချုပ်ယုံပြောခွင့်ရစတီဗင်ဒူဂျာရစ်ကပြောပါရယ်မြန်မာနိုင်ငံကိုလူသားချင်းစာနာကူညီမှုလုပ်ငန်းတွေအတွက်ရန်မုံငွေလိုအပ်ချက်တွေရှိနေတာမို့ကယ်ဆယ်ရေးလုပ်ငန်းတွေနှောင့်နှေးခဲ့ရတယ်လို့လည်းကုလသမဂ္ဂအတွင်းရေးမှူးချုပ်ယုံကပြောပါရယ်လူသားချင်းစာနာမှုအစီအစဉ်အတွက်လိုအပ်ချက်ရထားမှုဒေါ်လာ994သန်းမှ25ရာခိုင်နှုန်းဖြစ်တဲ့252သန်းပဲရရှိထားတာကြောင့်နောက်ထပ်ရန်ပုံငွေအရေးတကြီးလိုအပ်နေတယ်လို့ဆိုပါတယ်မြန်မာနိုင်ငံအပအဝင်အာရှဒေသတဝန်ယာဂိတိုင်ဖုန်မုန်တိုင်းတန်းကြောင့်လူသက်တွေသေဆုံးတဲ့အပေါ်ဝန်ထဲကြောင်းနဲ့လိုအပ်တဲ့အကူအညီတွေပေးဖို့အသင်းရှိနေတယ်လို့လည်းအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကစက်တင်ဘာလ12ရက်ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ပြောကြားထားပါတယ်အလားတူမုန်တိုင်းတန်းခံခဲ့ရတဲ့မြန်မာနိုင်ငံအတွက်စာနာမှုအကူအညီအမေရိကန်ဒေါ်လာ73သန်းထောက်ပံ့ပေးမယ်လို့ကိုရီးယားအစိုးရကလည်းကြေညာထားပါတယ်ဒီကူညီတွေကိုနိုင်ငံတကာကြက်ချင်းဤဖွဲ့ ICRC ပါဝင်ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့အာဆီယံလူသားချင်းစာနာမှုအကူအညီပေးရေးဆိုင်ရာညှိနှိုင်းရေးစင်တာ AHA စတဲ့နိုင်ငံတကာအဖွဲ့အစည်းတွေကနေတဆင့်ထောက်ပံ့ပေးသွားမှာဖြစ်တယ်လို့ရန်ကုန်မြို့မှာရှိတဲ့တောင်ကိုရီးယားတန်ယုံကထုတ်ပြန်ထားပါတယ်ဒါအပြင်အိန္ဒိယနိုင်ငံသားရေးဝန်ကြီး SJ ရှန်ကာကလည်းမြန်မာအတွက်အိန္ဒိယရေတပ်သင်္ဘောပေါ်မှာရိတ်ခါကြောင့်အဝေအထဲနဲ့စေဝါရီအပါအဝင်အရေးပေါ်ကယ်ဆယ်ရေးပစ္စည်းစေတံခန့်ပို့ဆောင်မယ်လို့သူ့ရဲ့လူမှုကွန်ရက်ပေါ်ကနေတဆင့်ရေးသားများဝေထားပါတယ်။မြန်မာနိုင်ငံရန်ကုန်မြို့ကိုပေးပို့မယ်၊မို့ရတောက်ရီစားနေရိတ်ခါနဲ့စေဝါရီစစ်သင်္ဘောပေါ်ကိုတင်ပြီးသွားပြီလို့ဆိုပါတယ်။မုန်တိုင်းတန်ခံခဲ့ရတဲ့ဗီယက်နမ်နဲ့လာအိုနိုင်ငံတို့ကိုလည်းအလားတူအကူအညီတွေပေးသွားမှာဖြစ်ပြီးစုစုပေါင်းအားဖြင့်အမေရိကန်ဒေါ်လာ83သန်းကျော်တန်ဖိုးရှိတယ်လို့လည်းပြောပါရယ်လက်တလုံးမှာတော့မြန်မာရေးပေးတဲ့ပြည်သူတွေကိုအရက်ဖတ်လူမှုကယ်ဆယ်ရေးအဖွဲ့အစည်းတွေအသီးသီးကထောက်ပံ့ကူညီမှုတွေလှူဆောင်နေကြသလိုအမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းလူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးရန်ပုံငွေကနေထောက်ပံ့ကူညီမှုတွေလှူဆောင်နေပါရယ်စက်တင်ဘာလ16ရက်နေ့ရက်စွဲနဲ့ထုတ်ပြန်ချက်မှာတော့ရေးပေးတဲ့ဒေသတွေကပြည်သူတွေအတွက်လိုအပ်တဲ့အရေးပေါ်လူသားချင်းစာနာမှုဆိုင်ရာကဏ္ဍအလိုက်မျှဝေသုံးစွဲသွားနိုင်ဖို့အန်ယူဂျီအစိုးရကတဆင့်စက်တင်ဘာလ15ရက်နေ့ညနေပိုင်းအထိကြက်သိန်းပေါင်း800တိတိလွှဲပြောင်းပေးရနိုင်ခဲ့ကြောင်းရေကြီးရေရှမ်းဒေသတွေကိုကုညီကယ်ဆယ်ရေးနဲ့အရေးပေါ်စားနပ်ရိက္ခာပံ့ပိုးတဲ့လုပ်ငန်းတွေကိုမြို့နယ်တာဝန်ခံတွေကနေတဆင့်ချိတ်ဆက်ဆောင်ရွက်နေကြောင်းအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကအသိပေးပြောကြားထားပါတယ်ဒီနေ့နေပြီးမှာတော့ဒီနေ့ရဲ့အပတ်စဉ်အစီအစဉ်အနေနဲ့မတ်ရွှေမိုးရဲ့လင်းညိုတန်းအစီအစဉ်အလှည့်ပါဒီတစ်ပတ်အတွက် SS45326 ကောင်းစဉ်နဲ့မတ်ရွှေမိုးကိုယ်တိုင်ရေးထားတဲ့စောင်းမားကိုသူကိုယ်တိုင်ပဲဖတ်ပြမှာဖြစ်ပြီးတော့သူ့ရဲ့တူဦးတယောက်တည်းရဲ့အမြင်နဲ့သုံးသပ်ချက်တွေကိုခန်းစားတင်ပြထားတာဖြစ်ပါတယ်နားဆင်ပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်။ကျမဒီနေ့ဖတ်ပြမယ့်စောင်းမလေးရဲ့နာမည်ကတော့ SS45326 ဆိုတဲ့စောင်းမလေးဖြစ်ပါတယ်။မော့ဆက်ဆိုလို့ရှိရင်အားလုံးသိတဲ့အတိုင်းကပအကြောက်ရဆုံးဒေါ်လာရေးအေဂျင်စီတွေကအေဂျင်စီတခုပေါ့နော်။ဣသရေလနိုင်ငံကဒုတိယကမ္ဘာစစ်ကြီးပြီးတဲ့အခါမှာ1948ခုနှစ်ပေါ့နော်အဲ့အချိန်မှာဣသရေလနိုင်ငံဆိုတာဖြစ်လာတယ်။တနှစ်ကြာတဲ့အခါ1949ပေါ့နော်အဲ့အချိန်မှာမော့ဆက်ဆိုတာဖြစ်လာတယ်။မော့ဆက်ကိုဣသရေလဝန်ကြီးချုပ်ကိုရိုင်းခိုင်းရိုက်ညွှန်ကြားတယ်။ဒါပေမဲ့မော့ဆက်ကဒီထောက်နိုင်ရေးအဖွဲ့ဆိုတာကဒီဒုတိယကမ္ဘာစစ်ကြီးကဘာစစ်ဖြစ်နေတယ်ကွာတိတ်တဆိတ်ရှိခဲ့တဲ့အဖွဲ့အစည်းတခုပေါ့နော်အဲဟိုဘာလို့လဲဆိုတော့ဒီကျမတို့ဒီဟစ်တလာကဒီဂျူးလူမျိုးတွေကိုမိလောင်တိုက်သွင်းနေအစိမ့်ဝိအခန်းထဲမှာဒီအသက်ခံဟိုအစုလိုက်ပြုံလိုက်တတ်တယ်ပေါ့နော်အဲ့ဒါတွေကိုကယ်နိုင်သမျှကယ်လို့ရအောင်လုပ်ပေးတဲ့အဖွဲ့အစည်းကဒါမော့ဆက်ပဲဖြစ်တယ်ပေါ့နော်မော့ဆက်ဆိုတော့ဒီမော့ဆက်ဆိုတာကဒီအတိခွဲလိုက်တာက1949ပဲမြင်ဟိုးအရင်ကတိတိကျကျရှိခဲ့တဲ့အဖွဲ့လေးတခုဖြစ်တာ
ဒီမှာအခုပြောပြမယ့်စာအုပ်တွေကတော့မောဆက်စ်ကမိဆာကောင်ကြီးတစ်ကောင်ကိုအသက်20နီးပါးတကောက်ကောက်တိုက်ခဲ့တဲ့အကြောင်းပါ1906ခုနှစ်မှာအဲ့ဒီမိဆာကောင်ကြီးကကျမတို့နေလူပြည်ကိုရောက်လာမိဆာကောင်တကောင်လူပြည်ကိုရောက်လာတဲ့အခါမှာလူပေါင်းသန်းပေါင်းများစွာသေဆုံးလာပါတယ်အဲ့ဒီမိဆာကြီးကဂျာမနီနိုင်ငံအံပွေးဖွားခဲ့တဲ့သူ့နာမည်က Adolf Eichmann လို့ခေါ်ပါသူကလူသမားရဲ့အရှိုင်းဆိုင်အယုတ်မှဆုံးလူသက်သမားကြီးဟစ်တလာရဲ့ဂျူးလူမျိုးလူတပ်ဖြတ်မှုအမိန်ကိုအစအစအရာရာတောင်းဝင်ယူပြီးတော့ကိုထီးလျောက်တပ်ဖြတ်ခဲ့တဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့ဟစ်တလာအမိန်နဲ့ပေးတာသူကအကောင့်ထဲပေါ်တာဒီအိုက်မန်ဘဝကသူ့ရဲ့ဘဝငယ်ဘဝကတော့သူစောစောစီအမိမဲ့သွားတယ်အဖေကတော့လူကောင်းပေါ့နော်ဒီကြံခဲ့တဲ့ကလေးတွေရဲ့ဝင်ကိုအသေးအချာထမ်းခဲ့တယ်လို့ကျမတို့ပြောလို့ရမယ်ပေါ့နော်ဒီအိုက်မန်ရဲ့အဖေကဒီပထမကမ္ဘာစစ်တုန်းကလည်းသူစစ်မှုထမ်းခဲ့သေးတယ်ပြီးတော့လင်းစ်မြို့မှာဟိုကအထိုက်အသင့်အောင်မြင်တဲ့ချီးဝါရေးဓမ္မတရားပေါ့နော်သူဂျူးလီနဲ့လည်းခင်တယ်ပြီးတော့သူဖះเจ้าနဲ့တက်တယ်အဲ့လိုလူမျိုးပေါ့နော်အရန်စိုးတဲ့လူမျိုးမဟုတ်အဲအိုက်မန်ကကြတော့သူကဒီစပိုင်းဆိုင်ရာပေါ့နော်အင်ဂျင်နီယာဘာသာရပ်နဲ့သူကကျောင်းတက်ခဲ့တယ်ဒါပေမဲ့အဲ့အချိန်မှာသူ့ရဲ့အဖေကစီးပွားရေးကျတဲ့အတွက်သူကျောင်းကထွက်လိုက်ရတယ်နော်အဲ့ဒီအချိန်မှာ Wooden Vogon ဆိုတဲ့ဒီ Aryan ညီအကိုများပေါ့နော်ဒီပညာတက်တဲ့ဒီလမ်းတည်းရေးတွေပညာတက်တဲ့ဒီလမ်းတည်းရေးတွေပေါ့နော်ဒီဂျာမနီလမ်းတည်းရေးတွေသူကစုပြီးတော့ဒီဂျူးလူမျိုးစန့်ကျင်ရေးဆိုတာကိုလုပ်တယ်သူကအဲ့ထဲမှာပါအမှန်တော့ဂျူးမျိုးကအိုက်မန်တငယ်ချင်းနေသူကဂျူးရဲ့ချမ်းမှာကြီးလာတယ်ဂျူးစကားကိုကောင်းကောင်းတက်တယ်သူ့မျက်နှာကလည်းဂျူးရုပ်နဲ့တူအဲ့အတွက်သူအငုံစိတ်ဖြစ်တာဝင်သူဂျူးလူမျိုးမဟုတ်ဘူးဂျူးလူမျိုးတွေကနှိမ့်ကြတယ်သူကဂျာမန်လူဆိုတဲ့ဟာကိုသူအရန်ကိုသူကပေါ်စီခြင်းတဲ့သဘောမျိုးနော်နောက်ဆုံးမှကျတော့သူ1932ခုနှစ်မှာသူနာဇီပါတီကိုသူဝင်လိုက်တယ်သူရဲ့ပါတီဝင်နံပါတ်ကစစောကကျမပြောခဲ့တဲ့ခေါင်းစဉ်နဲ့တူပါပဲ5 3 2 6တဲ့ပထမတော့သူအငုံစိတ်နဲ့အလုပ်လုပ်ပါတော့သူဂျူးတွေကိုသူမလိုချင်ဘူးဆိုတာကိုပြချင်ပြီးနာဒီပါတီကိုမင်းခဲ့ပေမယ့်နောက်ပိုင်းမှာသူကဂျူးလူမျိုးနီးမျိုးစုံနဲ့တက်ဖြတ်ပြီးတော့နီးမျိုးစုံနဲ့အစုလိုက်အပြုံလိုက်တက်နိုင်တဲ့အသက်နိုင်ဆုံးစုရခဲ့တာအားကြောင့်မို့ဟစ်တလာသူ့တိတ်သဘောကျပြီးတော့ရာထူးတက်ပြန်ဒုပုံမူကြီးအဆင့်ထိအောင်ဖြစ်သွားတယ်ဒီမှာတော့ဒီအိုက်မန်ကဟစ်တလာစီမှာမျက်နှာရအောင်ဆိုပြီးတော့1939ခုနှစ်ဒုတိယကမ္ဘာစစ်ကြီးအတွင်းမှာဂျူးလူမျိုး6သန်းကျော်သူတက်ပေးပါမယ်ဆိုပြီးတော့ဦးစီးပြီးတာဝန်ယူခဲ့တယ်တန်းပေါင်းများစွာသောဂျူးလူမျိုးယောက်ျားမိန်းမအဖိုးအဖွားကလေးတွေကိုမီးလောင်တိုက်သွင်းနေအစိမ့်ငွေ့လွတ်တယ်တွင်းတူးပြီးတော့မြေမြုပ်တယ်ဆက်သနတ်နဲ့ပြစ်တယ်အပိုင်းပိုင်းဖြတ်ပြီးတော့သန်းသက်တယ်နီးမျိုးစုံနဲ့ရက်ဆက်ခဲ့တယ်အလောင်းနေတောင်းပုံအောင်လုပ်ခဲ့တယ်လို့ပြောဖြစ်တယ်နောက်ပိုင်းမှာကျမတို့သိတဲ့အတိုင်းပဲဂျာမနီမှာဂျာမန်နာဇီတွေအကြဆုံးနဲ့အခြေအနေမကောင်းတော့အဲ့ဒီအချိန်မှတော့မှဒီအိုက်မန်ကသူမတက်ရသေးတဲ့ဂျူးလူမျိုးတွေကိုငွေနဲ့ရောင်းစားဖို့စစ်ပစ္စည်းတွေနဲ့ပစ္စည်းတွေသဘောထားပြီးလူတွေကိုလေစစ်ပစ္စည်းတွေနဲ့ဟိုလဲဖို့အတွက်တိုးစားခဲ့တဲ့လူရုံမှတယောက်ဖြစ်အဲ့လိုလဲလဲမရတဲ့အခါတော့သူရသလောက်ကိုသူမဲပြီးတော့သူတက်ခဲ့တယ်တောက်ဆုံးအနေနဲ့ဆိုတော့သူကလူတက်တာဝါသနာဟုတ်ပါမျိုးချစ်စိတ်တွေပါလည်းမရှိဘူး။ဘာစိတ်တမရေးရမရှိဘူး။သူလိုချင်တာအာနာလိုချင်တယ်၊ယာထူးလိုချင်တယ်။သူ့ရဲ့နေအစဉ်အတန်းနေနေလို့သူယူဆရတယ်အားနည်းတယ်ဆိုရင်လက်နက်မဲ့တယ်လို့သူကလက်နက်နဲ့အနိုင်ယူမယ်။တပ်ပြင်ပင်ထားပဲ။1944ခုနှစ်ရောက်လာတော့နာဇီမိဆိုင်တကယ်ပဲကျဆုံးသွားတယ်။ဒီရင်တော့က
နာစီပါတီဝင်တွေပါတီဆိုလို့မောမကြည့်ရတဲ့ဒီဟစ်တလာဘူတော်ကလှုပ်ကြံကိုသူအချင်းချင်းပြန်စူးစမ်းနေတဲ့အချိန်ရောက်ဆိုအိုက်ကမန်ရှိနေရိုမေးနီးယားတဲ့ဆိုဗီယက်ယူနီယံတွေဝင်လာဒီလိုအချင်းအကျပ်ဖြစ်နေတဲ့နောက်ဆုံးနေ့မှာတော့ရိုမေးနီးယားဂျူးတွေကိုတတ်လို့တတ်လောက်တတ်နိုင်သလောက်သူအမြန်တတ်သွားတယ်အဲ့တုန်းကရိုမေးနီးယားမှာဂျူး၈သိန်းကျော်ကျန်သူ၄သိန်းကျော်တတ်လိုက်အဲ့ဒါကိုအထက်ကနေပြီးတော့ဂျူးတွေကိုတတ်တာရက်ပါဆိုပြီးတော့သူ့ကိုအတင်းအမိန်ပေးတော့မှသူကရက်လိုက်တာဖြစ်တယ်။အဲ့တော့1942ခုနှစ်ပေါ့နော်၊နွေရာသီမေလကြီးမှာအိုက်ကမန်ကသူ့မိန်းမဘရိုနီကာနဲ့ကွာရှင်းစာချုပ်အတူလုပ်တယ်။ပြီးမိန်းမအရင်ပြေးခိုင်းလိုက်တယ်။အဲ့ဒီမိန်းမကိုရင်းနဲ့တတရသားတတရမြောက်ကိုရင်းပေါ့။အိုက်ကမန်နဲ့သူ့လူတွေကကားနဲ့ထွက်ပြေးကားကစီကုံကတော့ရုပ်ဖြတ်ပြီးတော့ခြေရင်းဆက်ပြေးတာပေါ့နော်ပြီးတော့လူခွဲပြီးတော့သူတို့ပတ်စံရည်နဲ့ကားငှားပြီးတော့ပြေးဒုတိယကွာစစ်တီလဲပြီးဟစ်တလာရဲ့ကိုယ်ကိုတတ်တည်တဲ့အခါမှာနာဇီပါတီလည်းလုံးဝမရှိတော့ဘူးအဲ့ချိန်မှာနာဇီစစ်သားတွေကိုဖမ်းမိရင်ဂျူးတွေကလူလူရှိမှာပေါ့တိုးပေးတယ်ပေါ့အဲ့မှာအိုက်ကမန်ထွက်ပြေးသွားတာပျောက်ချင်းမလားပျောက်ဆုံးသွားတယ်1945ခုနှစ်လေးရောက်တဲ့အခါမှာအိုက်ကမန်ညံကောင်းတယ်သူကတာမန်သူ့ကိုသူအိအိုက်ကမန်မသိအောင်ဆိုလို့တာမန်ဂျာမန်စစ်သားလေးတယောက်အနေနဲ့ပေါ့နော်နာမည်အလိန်နဲ့မဟာမိတ်တပ်တွေစီကိုသွားပြီးတော့သူအဖမ်းခံတယ်အမေရိကန်စီမှာသွားပြီးတော့သူ့စစ်သုံးပန်းနဲ့သူပို့ထားပေါ့သူစစ်သုံးပန်းလေးမှာရှိရထောင်ထဲမှာရောက်နေတော့သူ့ဘလူးမအပြစ်မှာဖမ်းတော့ပေါ့သူ့ဘလူးမမရှာတော့အဲ့နေရာသူ့အတွက်လုံခြုံဆုံးဖြစ်သွားနောက်တစ်နှစ်1946အောက46မှာ American စစ်တုံးမန်စကန်ကနေသူထွက်ပြေးလိုက်တယ်။အဲ့ဒီတုန်းကအဲ့လိုမျိုးထွက်ပြေးလို့ရအများကြီးပဲ American ကြီးလိုက်မဖမ်းနိုင်ဘူး။တိတ်လည်းခရင်မဆိုင်ဘူး။ဘာလို့လဲဆိုတော့ဒီအောက်ကဂျာမန်စစ်သားလေးတွေရတယ်။ဒီအထက်ကအမေကြောင့်လို့ရတာများတာဆိုတော့အကြီးအရန်မကြည့်ရဘူးဆိုလို့ရှိရင်သူလိုက်မဖမ်းတော့ဘူးလေ။အဲ့မှာသူကဂျာမနီမြောက်ပိုင်းမှာပြောက်ပိုင်းကသစ်တော်လုံသမားတယောက်လို့သူကအဲ့မှာသွားပြီးတော့ဟန်ဆောင်လို့သွားပုံတယ်အဲ့ချိန်မှာမော့ဆက်စ်ကပေါ်နေပြီမော့ဆက်စ်ကနာဇီကိုပြန်ဖမ်းပြီးတော့တရားဥပဒေစီရင်နေနာဇီခေါင်းဆောင်တထောင်ကျော်ဖမ်းမိတယ်ခေါင်းဆောင်တွေပဲလိုက်ဖမ်းပြီးတော့တရားစီရင်ဆိုအဲ့တော့အိုက်ကမန်ဘာလုပ်တယ်မှလဲဆိုအီတလီဗာတီကန်ကိုသွားပြီးတော့အဲ့ဒီမှာနိုင်ငံမဲ့လက်မှတ်ကိုသွားလျှောက်ပြီးတော့ဂျာမနီမြောက်ပိုင်းကိုပြန်လာပြီးတော့ပုံတယ်နောက်တစ်နှစ်1949ရရကိုဒီမော့ဆက်တောင်းတိုင်းထောင်းတိုင်းရအိုက်ကမန်ကိုလိုက်ရှာနေပြီ။ဒါပေမဲ့အိုက်ကမန်ဓာတ်ပုံတဘုံမှမရှိဘူး။ဓာတ်ပုံရအောင်မနှဲရှာတယ်။ဘာလို့ဆိုအိုက်ကမန်ဆိုရယ်လို့ကသူ့ရဲ့သဲလွန်စားဆိုဓာတ်ပုံအစအနတော့မချက်ထားဘူး။သူ့ဘယ်သူမှတော့ဝယ်ရင်ပဲမရှိဘူး။ဓာတ်ပုံတစ်ခုအဲ့မှာရသွားတာ။ဓာတ်ပုံကိုရပါတယ်ရပါတယ်သူနောက်ပါရှာတွေ့ဆိုအိုက်ကမန်ရဲ့အဖေကိုရှာတွေ့ရယ်အိုက်ကမန်ရဲ့မိမကိုရှာတွေ့ဆိုအဲ့ကိုသွားပြီးစစ်တဲ့အခါမှာအိုက်ကမန်ရဲ့မိမကတော့ဘယ်လိုပြောလဲဆိုတော့သူနဲ့ကွဲဝါးပြီပေါ့နော်ဒါသူနဲ့ကွဲဝါးကြာပြီပေါ့သူနဲ့မှာမှမဆိုင်အိုက်ကမန်ရဲ့အဖေကတော့သူ့ရဲ့သားကအိုက်ကမန်ဆိုတာတော့မှအဲ့ဒီဂျူးတွေကိုအများကြီးတပ်ဖြတ်တဲ့အိုက်ကမန်ဆိုတာတော့မသိခဲ့ဒီတော့သူ့အဖေကရှိုက်ကြီးတင်ငင်းငူရွှေချတယ်သူ့သားဒီလိုမျိုးပါလားဆိုပြီးမသိခဲ့ဘူးအဲ့လောက်ထိလျှို့ဝတ်တယ်နောက်1900နောက်နှစ်နှစ်ကြာတော့1949မှာအိုက်ကမန်ကနည်းနည်းလေးခြောက်မိလို့ထင်ပြောတော့သူ့မိန်းမကိုသူ့အသက်ရှင်နေဆိုတဲ့အကြောင်းကိုသူကသတင်းပေးဖို့လုံလောက်လိုက်တယ်ဆိုတော့အဲ့ဒီသတင်းကိုသူ့ကလေးကြီးကကြားပြီးသူ့ကလေးကြီးကရက်ွက်ထဲမှာသူကရှောက်ပြောတာငါမှာအဖေရှိရငါအဖေမတွေ့ပါရောက်တယ်။အဲ့မှာအဲ့ဒီတဲ့ရန်မောဆက်စီပေါက်သွား။ပေါက်သွားတော့အဲ့ဒီသူ့မိန်းမရှိတဲ့နေရာမောဆက်တဲ့အချိန်လုံးစောင့်ကြည့်လို့။စောင့်ကြည့်နေတဲ့ဂျားရဲကအိုက်ကမန်မိန်းမရောအိုက်ကမန်ကလေးတွေရောပြတ်သွားတာ။ဘာတဲ့င်းမှမရဘူး။အိုက်ကမန်မိသားစုကနာဇီကိုကာကွယ်ပေးတဲ့အာဂျင်တီးနားနိုင်ငံကိုရောက်သွားနိုင်ခဲ့။အဲဒီမှာအိုက်ကမန်ကသူတက်တဲ့အင်ဂျင်နီယာနဲ့ရိုးရိုးတမန်ပေါ့နော်အလုပ်အခုလုပ်ပြီးမိသားစုတူနေကြတာပေါ့နော်။အဲဒီမှာ၄ယောက်မြောက်သားလေးကိုထပ်ဝေး
1958ခုနှစ်ခုနှစ်နှစ်ကြာပါပြီနောက်ထပ်ခုနှစ်နှစ်ကြာတဲ့အခါမှာအိုက်ခမလည်းအသက်ကြီးပြီအလုပ်ကလည်းမရှိဘူးငွေကြေးကလည်းကျပ်တဲလာဘူးနော်အဲ့ဒီအချိန်မှာသူ့သားအကြီးကလည်းမိန်းမอยู่ပါပဲဆိုတော့သူ့ပြီးတော့သူ့ဒီပထမသား3ယောက်ပေါ့နော်ဒီနောက်ဆုံး4ယောက်မြောက်ကအာဂျင်တီးနားမှာမွေးရဆိုပထမသား3ယောက်ကဩစတီးရီးယားမှာမွေးရဆိုတော့အဲ့ကသူတို့ရဲ့ဒီတက်တန်းနေပတ်စပို့တက်တန်းနေသွားတိုးရမယ်တားကြီးရတယ်မင်္ဂလာဆောင်မယ်သူပတ်စံမရှိသူဖွက်ထားတဲ့ပတ်စံနေရှိအဲ့ဒီတည်းမင်းသူ့မိမသွားယူမယ်ဆိုပြီးတော့သူကသူ့မိမဖွက်ရမယ်ဆိုတာဒီမောဆက်ကကြိုပြီးသိထားနော်သိထားတော့သူ့မိမကိုစောင့်တယ်သူ့မိမတကယ်ပဲအဲ့ဒီနိုင်ငံထွက်လာသူ့မိမနောက်ကိုသူကလိုက်သူ့မိမဩစတီးရီးယားကိုသွားတယ်ဩစတီးရီးယားမှာသွားပြီးတော့ပတ်စပို့တက်တန်းတိုးတယ်ကပြန်မဲ့အချိန်အလန်းမှာဒီအော်စတီးရီးယားနေပြီယူရိုကိုထွက်မဲ့လမ်းနဲ့အကုန်လုံးပိတ်ပြီးတော့အဲ့ဒီဂိတ်တိုင်းမှာပေါ့ထွက်လို့ရမယ့်နေရာတိုင်းမှာမောဆက်ကဆောက်သူတို့မိမကလည်းလှင်တယ်လုံးဝမထွက်တော့အော်စတီးရီးယားတော့မှပဲသူနေနေပုံတယ်လုံးဝအိမ်မပြောင်းလုံးဝအိမ်ပြန်တာဘယ်လောက်ကြာလဲဆိုနှစ်နှစ်ကြာနှစ်နှစ်ကြာတော့ဒီနှစ်နှစ်နှစ်သုံးနှစ်နေပါဘောနော်နှစ်နှစ်ခွဲလောက်ကြာတော့နှစ်ခွဲလောက်ကြာသွားတဲ့အခါမှာဂျူးထောင်လိုင်းကြီးကစိတ်မရှိတဲ့အတွက်ဆောင်းရတာစိတ်မရှိတဲ့အတွက်ဘူဟာပြောင်းလိုက်တာဘူးဘလို့ပြောင်းလိုက်လဲဆိုတော့သူသတင်းစာကနေကဘာသိအောင်ကျင်ကြလိုက်တယ်အိုက်ကမန်ဆိုတဲ့လူကကူဝိတ်မှာရှိတယ်ကူဝိတ်မှာကျွန်တော်တို့အိုက်ကမန်ကိုမိသွားပြီဆိုပြီးသူကျင်ကြလိုက်တာပြီးတော့ဒါဗီဒိန်အစိုးရကိုသူကဘာသိအောင်လမ်းတောင်းတယ်သူ့အိုက်ကမန်ကိုသူတို့နိုင်ငံကိုပြန်ပေးပါဆိုအဲ့ချိန်မှာအိုက်ကမန်မိမယုံသွားတယ်အော်မောဆက်ကမောဆက်ထောင်တိုင်းကြီးကလူမားပြီးတော့ဖမ်းပြီးသွားပြီဖမ်းပြီးသွားပြီသူတို့လွတ်ပြီဆိုပြီးတော့အဲ့ချိန်မှာသူကပြန်လာပြန်တော့မောဆက်ကလည်းသူ့မိမနောက်ကနေလိုက်လာတော့အဲ့အိုက်ကမန်ရဲ့အိမ်ကိုပုံလုံးသိပါအမှန်တော့တိတိချင်းအဲ့မှာရှင်းပြလိုက်လို့ရတယ်အိုက်ကမန်ဒါပေမဲ့သူကမရှင်းအိုက်ကမန်ကဘလို့နေလဲသူဘလို့ပုံစံမျိုးရှိတယ်ဆိုတော့သူကအဲ့လိုကြည့်ရပါတော့လိုက်ကြည့်ပြီးတော့စုံစမ်းအဲ့1960ပေါ့မေလ4ရက်နေ့မှာအဲ့သူတို့အိမ်ကိုတည်ခဲ့တာပေါ့အဲ့နောက်2ရက်ကြာပေါ့မေလနောက်4ရက်ကြာပေါ့မေလ6ရက်နေ့မေလ6ရက်နေ့မှာအိုက်ကမန်အရက်ထွက်တောက်တယ်ကြည့်တော့ရှမ်းစင်းရဲနေပြီပေါ့နော်အိုက်ကမန်အရက်အပေါ်စားပဲတောက်နိုင်တော့ပတ်စံလည်းရှိပုံမရဘူးနောက်ထပ်3ရက်ကြာမေလ17ရက်နေ့မှာညနေ6နာရီမှာသူအလုပ်ကပြန်လာတဲ့အချိန်မှာဝက်ဆက်တောင်းနေသူဝက်ဆက်ထောင်းနေရတဲ့သူဖမ်းသွားပြီးတော့သူစီစဉ်ထားတဲ့အာဂျင်တီးနားအိမ်တိုင်ကိုခေါ်ပါခေါ်သွားပြီးတော့သူကအိုက်ကမန်ကိုနှစ်လမ်းရွေးခိုင်းတယ်တလမ်းကကြတော့မင်းကိုအခုတက်ပြရမလားနောက်တစ်ခုကကျတော့မင်းအာဂျင်တီးနားပေါ့အစ္စရေးကိုလိုက်ပြီးတော့မင်းတရားမျှတတရားစီရင်မှုခံလာဆိုသူကတရားစီရင်မှုခံကျင်တယ်လို့သူပြောတယ်။အဲ့ဒါဆိုရင်မင်းလက်မှတ်ထိုးဆိုတော့ငွေဆက်ကသူ့လက်မှတ်ထိုးခိုင်းလိုက်။ဆိုတော့အိုက်ကမန်ကလည်းဘယ်သိကျင်မလဲ။သိတာတဲ့ဆိုင်တရားဥပဒေရလုပ်မယ်ဆိုရင်သူကအချိန်ဆွဲလို့ရတယ်။ဒါမှမဟုတ်အာဂျင်တီးနားဆိုရတယ်သူကဲနိုင်တယ်အဲ့တော့သူကမောဆက်ကလည်းအရင်လှင့်တယ်။သူ့အိတ်ဆေးတွေတိုက်ပြီးတော့အရင်မူးကြအောင်ဆောက်ပြီးတော့ဟိုလေးဝင်တဲ့ဝတ်တီကိုလဲပြီးပြီးတော့သူ့လေသူ့သူ့လေရင်မူးချင်းချင်းမောင်းနေသလိုပါတော့နည်းဒီအာဂျင်တီးနားရဲ့ immigration ကလည်းဖြတ်သွားတာဘယ်သူမှမသိတတ်ဘူး။အဲ့တော့အိုက်ကမန်ကအဲ့ဒါနဲ့ပဲ Israel ဝင်ကြီးချုပ်စီကိုရောက်သွားတယ်။ Israel ဝင်ကြီးတို့ကမလ23ရက်နေ့မှာသူ့ရဲ့ပါလီမန်ထဲမှာငါတို့အိုက်ကမန်ကိုရခဲ့ပြီဆိုပြီးတော့ကြီးညာလိုက်တဲ့အခါမှာဂျူးလူမျိုးတွေကနာကြီးလွန်းလို့အသက်နေတုံပြီးတော့မျက်ရည်ဝဲနေ။နောက်ပိုင်းမှာသူ့အိုက်ကမန်ကိုသူတို့ဖမ်းလို့ရရဲ့ဆိုတဲ့အကြောင်းကဘာမှကြီးညာလိုက်တယ်။ဒီနေ့အတိုင်းပဲအာဂျင်တီးနားကပြန်ခေါ်တယ်အာဂျင်တီးနာအိုက်ကမန်ကိုပြန်ပေးပါဆိုလို့တောင်းဘာလို့လဲဆိုတော့ဒါကသူ့နိုင်ငံတည်းကိုဝင်ပြီးတော့သူတို့မသိဘဲနဲ့သ
သူတို့နိုင်ငံသားကိုယူရောခေါ်ရဲဆိုတာအဲ့နိုင်ငံကိုစော်ကားတာလေသူပဲပေါ့နော်သူတို့ကနာဇီတွေကိုကာကွယ်ပေးတာလည်းဟုတ်တယ်ဒါပေမဲ့သူတို့နိုင်ငံကိုအထင်သေးတယ်ပေါ့စော်ကားတယ်ဆိုတဲ့ပုံစံမျိုးနဲ့လည်းဖြစ်တယ်ဆိုတော့သူကအဲ့လိုမျိုးပြန်တောင်းတယ်အဲ့ဒီအချိန်မှာမော့ဆက်ကဗာမေးတယ်ဆိုတော့ဒီအိုက်ကမန်ကခင်ဗျားတို့အာဂျင်တီးနာကိုတရားဝင်လာနေတဲ့လူလားတရားဝင်ပဲနဲ့လာနေပြီးတော့သူကတရားလာနေတဲ့လူကိုတရားမှုနဲ့ပြန်ထုတ်သွားပါတယ်ဆိုပြီးသူကအကြောင်းပြချက်ပေးတယ်။အားပြီးတော့လူသက်သမားကိုခင်ဗျားတို့ကဟိုဖျက်ပြေးထားတာခင်ဗျားတို့ကအပြစ်ရှိတယ်ဆိုတော့သူအပြစ်တောင်တင်တယ်။နောက်ဆုံးတော့ဒီ Moses ကဒီ Eichmann ကိုပေါ့နော်အစ္စရေးနိုင်ငံမှာယုံဒီယုံတင်ပြီးစစ်ဆေးနိုင်ခဲ့တယ်ပေါ့။ Eichmann ကိုစစ်ဆေးရဲ့တရားသူကြီး3ယောက်လုံးကဂျူးလူမျိုးတွေ။ဒါပေမဲ့သူကတရားညှတာတာနဲ့တရားမျှတမှုကိုလိုချင်တာပေါ့နော်အဲ့တော့အိုက်ကမန်တေမာဆိုလို့သူများရဲ့အဲ့မှာတက်နှက်တွေနဲ့ပစ်လိုက်မှာဆိုလို့အိုက်ကမန်ကိုကြီးကာတဲ့ပန်းလုံးပန်းခန်းထဲမှာထည့်ပြီးတော့စစ်တယ်သူကို၌ကိုကပါဇက်ကနေဝင်ခံအောင်ဆိုသူကဝင်ခံဝင်ခံတဲ့ငါဘသူဘာမှတတ်တယ်ဆိုရင်သွားပြီးတော့ဒီမျိုးရဲ့အဲ့မှာ evidence ကိုရှာတက်တယ်သွားရှာဆိုလို့ရှိရင်ရအောင်လိုက်ရှာ Moses ကရအောင်လိုက်ရှာဒီမှာမင်းရှာခိုင်းတဲ့တည်အဲ့ဒါမင်းဝင်ခံပါလားအဲ့လိုမျိုးနေဝင်ခံခိုင်းတာနှစ်တည်ကြတဲ့အထိအမှုတွေတစ်ခုပြီးတစ်ခုလိုက်ရှာပြီးတော့အမှုတွေတစ်ခုတည်တည်ချာချာစစ်ခဲ့နောက်ဆုံးလုံးဝညင်းလို့မရတဲ့အခါမှာအိုက်ကမန်သူ့ရဲ့အဖြစ်တွေဝန်ခံခဲ့ရတယ်ဒေဇန်ဝတ်စင်ဒေဇန်ပေါ့အိုက်ကမန်ကို1962ခုနှစ်ဇွန်လတည့်ရက်နေ့မှာကျိုးဆဲချပြီးတော့ခွင့်ပြုခဲ့ပါတယ်သူပြောရင်နောက်ဆုံးစကားကပါလဲဆိုတော့ဂျာမနီအသက်ရှင်ပါစေတဲ့အာဂျင်တီးနာအသက်ရှင်ပါစေတဲ့ဩစတေးလျာဩစတီးယားအသက်ရှင်ပါစေဒီ3နိုင်ငံကိုကျွန်တော်မေးလို့မရပါဘူးကျွန်တော်ရဲ့ကျေးဇူးရှင်ပါတဲ့ပြီးတော့ကျွန်တော်ရဲ့ဇနီးကျွန်တော်ရဲ့မိသားစုနဲ့ကျွန်တော်ရဲ့တကယ်ကြီးနှုတ်ဆက်ပါတယ်တဲ့ကဲကျွန်တော်အစင်းသင်းဖြစ်ပြီးအကြိုက်မှာပြန်ဆောင်ကြမယ်သူဖျားသခင်ကိုယုံကြည်ပါတယ်လို့သူပြောပါတယ်ဒါပေမဲ့ဒီကျိုးစင်နောက်ရောက်တော့ဘေးကဒီလိုက်ပို့တဲ့ဒီရဲပေါ်နေပေါ့ဒီစစ်သားတွေပေါ့သူကမင်းတို့လည်းကြာခင်မှာ9နောက်လိုက်ရမှာပဲပေါ့မင်းတို့လည်းမင်းများသိပါသေးပေါ့ငါမျောလင့်နေအန်တိတ်လို့သူပြောပါတယ်ဒီမှာဒီစောင်းမလေးကိုဖတ်ပြရတဲ့ရွေချက်ကပါလဲဆိုတော့ဘလောက်ပဲရှောင်ပုံးနေပါစေကျမတို့တရားမျှတမှုရအောင်ရှာနိုင်တယ်နောက်ဆုံးမှာလူသက်တည်းရဲ့ခံရကျမတို့ရအောင်ပြစ်ပေးနိုင်တယ်ဆိုရင်တမိုင်းရဲ့အဓိကအထင်ကရဖြစ်တဲ့ဒီလူရဲ့အကြောင်းပေါ့နော်ကျမဒီအိုက်ကမန်ရဲ့အကြောင်းကိုကျမပြောပြချင်တာကျမတို့ညီမကြီးကစစ်မိတ်စာစစ်အုပ်စုကိုသိစေချင်လို့ပါလူတက်ကောင်ဆိုတာဘလို့ပြေးမလို့ဘူးလေအဲ့အကြောင်းမက်ဆေ့ချ်ပေးခြင်းလို့ SS 453 6တဲ့အဲ့နံပါတ်ကိုအမင်္ဂလာနံပါတ်ဆိုပြီးတော့လူတွေကအယူသီးကြတယ်ကျမတို့ရဲ့မြမပြည်ကိုမြမပြည်သူပြည်သားတွေအစုလိုက်အပြုံလိုက်တက်ခဲ့တဲ့မင်းအောင်နိုင်တဲ့စေအုပ်စုကျမတို့ကလည်းမောဆက်လိုဖွဲ့အမြဲတမ်းစောင့်ကြည့်နေရဆိုတာမှတ်ထားပါလို့ပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျမနောက်ဘက်ဒီမှာလည်းဒီမျက်စိမှ TV ရနေပြီးတော့ကျမကိုယ်တိုင်ရေးထားတဲ့စောင့်မလေးကိုဖျက်ပြမှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါရှင်ကျွန်တော်တို့မြစည်းမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးဒေါက်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ 108 FM Facebook Page က Messenger နဲ့မြစည်းမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။ဒေါက်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေခင်ဗျာ။
မြေစီမရေဒီယိုရဲ့ဒီနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြေစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမယ်မြေစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ခဲ့ကြသူတွေအားလုံးကျန်းမာကြပါစေခင်ဗျာ။